ဆိုရရှင်နေရီဟာယာရုကနေထုတ်ပယ်ခံခဲ့ရတဲ့တမရဟောင်းပတ်ကွန်ဟီကိုအကျင့်ပြတ်ချဆမှုနဲ့အာဏာအလွဲသုံးစားပြုလုပ်မှုတွေအတွက်မတ်လ 北关西哈，苏鲁马市的苏亚逊尼永国消息来电嘛，皮杜瑞国当门自家表家改变，实施明年末的国一批话，肯有多嘛批得路表家改话嘞。中国亚也不他妈说，没有得米他妈批得北关西哈，皮个的提斯马拉个巴里曼马实施批得木阿苏，顶端看个亚拉批比，但呢，其的皮杜瑞个嘞，都国亚如个呢，弄出北部阿段，兰马瑞伯国出比，当苏三那边末的皮路开话嘞。 ตัวปังเวปตะเคเรนังเงยเอชอตัวบ่ฮะอาชาตัยเอสรุธามยาวซีบอยเอียอจีซงจังกุริยานังเงยเอนังเงยเอเนซีบอยเอเนเปจากะควินเซตคู่โกพบยานิยาเลพิบาร์เอะคุมันละสวายมาเวตัมระปะกวนฮิโกชารุกันิทุกเปบัวจวยเพื่อซีบอยเชกันอุบริคงยงะอจีพิวซงเพียเคราจาวจังกุริยาอาณาเชนตัมระฮาวปะชงฮีเอตมีเอพีตัมระเนโนมามุยพวาจีเมลากเรปัดเยนังเงยโลกะเรกะนิซวยรีอซงตัดตัวเกบีพิบาร์เอ တန်ကိုရီးယားနိုင်ငံရဲ့တရားရေးလုံထုံးလုံးကြီးအရာတနင်္လာရှိသူကိုတရားမဆွဲဆိုခင်မှာအစိုးရရှင်းနေရရဲ့စစ်ဆေးမင်းမြတ်မှုကအဓိကကြားတဲ့လုပ်ငန်းစဉ်တစ်ခုလည်းဖြစ်ပါတယ်။အဲ့ဒီစစ်ဆေးမင်းမြတ်မှုဟာနိုင်ပေါင်းများစွာကြာမြင့်မှာဖြစ်တယ်လို့လိုအပ်လာရင်လည်းထပ်မံစင့်ခေါ်မင်းမြတ်ခွင့်ရှိရလို့သိရပါတယ်။အသက် 65နှစ်အရွယ်ရှိတဲ့ဘက်ခါအာနာအလွယ်သုံးစားပြုလုပ်မှုလက်ပေးလက်ယူမှုအတွက်ဖိအားပေးစေခိုင်းမှုအစရှိတဲ့တရားစွဲဆိုမှုအများအပြားနဲ့ရင်ဆိုင်ရဖွယ်ရှိနေကအကျင့်ပြတ်ချဆမှုအရှုပ်တော်ပုံ ကြောင့်ဆစ်ဆေးမင်းမြန်ခံရပြီး1960တအူဖြစ်လာပွဲရှိနေပါတယ်။တထောင်960နှစ်တထောင်960ကိုးဆယ်ပြည့်လို့နှစ်တွေအထိစစ်တပ်ရဲ့ကြောထောက်နောက်ခံပြုမှုနဲ့တန်ကိုရီးယားနိုင်ငံကိုအုပ်ချုပ်လာခဲ့တဲ့ချန်တူးဝမ်နဲ့နိုတေဝူရိုဟာလည်းရာရိုးသက်တမ်းကုံဆုံးပြီးနောက်မှာလက်ပေးလက်ယူမှုအတွက်ထောင်နဲ့ကြားခံခဲ့ရတယ်လို့သိရပါတယ်။ဒါအပြင်2003ခုနှစ်ကနေ2010ခုနှစ်အထိသမရအဖြစ်တာဝန်ထမ်း